ဦးအောင်ကျော်နိုင်ငံဒီလော့စန်ဂျလိစ်မြို့မြန်မာကောင်စစ်ဝင်ချုပ်ရုံးမှာဘာတာဝန်ထမ်းဆောင်နေပါသလဲခင်ဗျာ။အော်ကျွန်တော်ကောင်စစ်ဝင်ပါခင်ဗျာ။ပထမအတွင်းမှာကျွန်တော်ကောင်စစ်ဆိုင်ရာကိစ္စတွေကျွန်တော်ဆောင်ရွက်ပေးပါလေဒီကောင်စစ်ဝင်ချုပ်ရုံးမှာလေဟုတ်ကဲ့ပါခင်ဗျာ။နိုင်ငံခြားရေးဝန်ကြီးဌာနမှာဘယ်လောက်ကြာပြီလဲခင်ဗျာ။နိုင်ငံခြားရေးဝန်ကြီးဌာနမှာကျွန်တော်နာမည်ဒီ2021စက်တင်ဘာဆိုရင်ကျွန်တော်လုပ်တဲ့နှစ်30ပြည့်ပါပြီခင်ဗျာ။ဟုတ်ကဲ့ဦးအောင်ကျော်နိုင်ငံအခု CDN လှုပ်ရှားမှုမှာပါဝင်တော့မယ်လို့ကျွန်တော်ကြားပါတယ်။ဘာကြောင့်အခုလို့ဆုံးဖြတ်လိုက်တာလဲခင်ဗျာ။ဒီအနာတင်လိုက်ပြီးရဲ့နောက်ပိုင်းမှာပြည်သူတွေကနေပြီးတော့အထူးသဖြင့်လူငယ်တွေကနေကျွန်တော်တာသမီရွယ်တွေကငင်းချမ်းစွာဆန္ဒပြကြတယ်ပေါ့ဗျာအဲ့ဒီငင်းချမ်းစွာဆန္ဒပြတာမှာတနစ်ချမ်းပိုဆိုးလာပြီးတော့ကျွန်တော်လူငယ်တွေနှိမ်နှင်းတယ်တပ်ဖြတ်တယ်စနိုက်ပါနဲ့ပစ်တယ်မနေ့က3ရက်နေရဖြစ်ခဲ့တဲ့ဖြစ်ရပ်တွေကြည့်ပြီးကျွန်တော်ဘယ်လိုမှမခံစားနိုင်တော့ဘူးပေါ့ခင်ဗျာဒီအနာသိစေအုပ်စုအများကြားဆုံးမှုနဲ့ဒီစေအုပ်စုရဲ့အုပ်ချုပ်ရေးနေရာဇက်တန်သွားဖို့ကျွန်တော်ရည်ရွယ်ပြီးတော့ကြမင်းပြန်မတ်လ9ရက်နေ့ဆက်ပြီးတော့じゃကျွန်တော် CDN လုပ်မယ်လို့ကျွန်တော်ဆုံးဖြတ်လိုက်ပါတယ် CDN မဲ့လုပ်တာဖြစ်ပါတယ်လုပ်ထွက်တာမဟုတ်ပါဘူးခင်ဗျအခုလို့ CDN မှာပါမဲ့ကိစ္စကိုဝါရှင်တန်ကတာမကြီးဦးအောင်လင်းကိုအတိပေးဖို့အစီအစဉ်ရှိလားခင်ဗျတာမကြီးဦးအောင်လင်းကိုတော့ကျွန်တော်လေးစားပါတယ်ဒါပေမဲ့ကျွန်တော်တာမကြီးကိုကျွန်တော်တင်ပြဖို့တော့ကျွန်တော်အခြေအနေမရှိပါဘူးခင်ဗျကျွန်တော်ဒီဂျုံကပဲကျွန်တော် CDN လုပ်တယ်လို့ဒီ announce လုပ်လိုက်လို့ဆိုရင်ဂျုံကတည်သွားမှာတည်ပြင်းတော့လေကျွန်တော်ဒီလိုမျိုးပဲဆုံးဖြတ်လိုက်ပြီဆိုပြီးတော့ကျွန်တော်အေးအေးဆေးဆေးပဲပြောပြသွားမှာမဟုတ်လို့ပေါ့ကံပဲဒီတော့ကျွန်တော်အရန်လည်းလေးစားပါတယ်ဒီနေရာနေပြောလို့ပါလေဟုတ်ကဲ့ပါခင်ဗျနယူးယောက်မြို့ယုံကတာမကြီးဦးကျော်မိုးထွန်းနဲ့ရောဦးအောင်ကျော်နိုင်နဲ့ဆက်သွယ်ရှိလားခင်ဗျလောလောဆယ်တော့မရှိသေးပါဘူးခင်ဗျကျွန်တော်နောက်ပိုင်းတော့ကျွန်တော်ဟိုဆက်သွယ်သွားပါမယ်တာမကြီးကလည်းသူ့အလုပ်တွေနဲ့သူကုလသမဂ္ဂမှာအလုပ်လုပ်နေတဲ့အတွက်ကြောင့်မလို့တမကြီးကိုအနောက်ဆက်ဖြစ်မှာဆိုတဲ့အတွက်ကျွန်တော်မဆက်သွယ်သေးပါဘူးခင်ဗျအခုဦးအောင်ကျော်နိုင်အဲ့တော့ဘာတွေဆက်လုပ်မှလဲခင်ဗျကျွန်တော်တူကတော့အောက်ကဝန်ထမ်းဖြစ်ပါတယ်ကျွန်တော် CRPH ကိုလည်းထောက်ခံပါတယ်နိုင်ငံတော်တမန်ပုတ်နဲ့တမကြီးဦးကြီးကပြည်သူ့အစိုးရပြန်လဲအာဏာရရှိလာတော့ကျွန်တော်ကိုယ်နိုင်ငံကိုပြန်ပါမယ်ကျွန်တော်ကအခုလက်ရှိကတော့ကျွန်တော် CDN ပြုလုပ်တာတက်တက်ပါပဲဒီလိုပြုလုပ်တာလည်းမိမိသဘောဆန္ဒနဲ့ပြုလုပ်ခဲ့တာဖြစ်ပြီးတော့ကြကိုကိုကိုပဲမိမိကိုပဲမိမိတောင်းလို့ရှိပါတယ်ကျွန်တော်မိသားစုဆွေမျိုးတန်ငယ်ချင်းပေါင်းတဲ့နယ်လုံးဝမသက်ဆိုင်ပါဘူးဒီကိစ္စကလေ CRPH နဲ့တော့ကျွန်တော်ဆက်သွယ်ဆောင်ရွက်ဖို့ဆိုတာနောက်ပိုင်းကြမှာပဲကျွန်တော်သမ္မတကြီးဦးကျော်မိုးထွန်းစီကနေပြောတန်းညမှုခံယူပါမယ်ခင်ဗျမြန်မာပြည်မှာရှိတဲ့ဆွေမျိုးတွေမိသားစုဝင်တွေအတွက်ကစိုးရိမ်မှုတစုံတရာရှိလားခင်ဗျအော်ကျွန်တော်စိုးရိမ်တာပေါ့ဗျာကျွန်တော်ဘဝနဲ့ချင်းပြီးကျွန်တော်စိုးရိမ်ရတာပေါ့ကျွန်တော်မိသားစုတွေပေါ့နော်အမျိုးသမီးဘက်ကလည်းရှိတယ်ကျွန်တော်ဘက်မှာလည်းညီပေါင်းမောင်နှမတွေရှိပါတယ်ဒါပေမဲ့လို့လေပြည်သူတရားလုံးခံစားနေတာကြီးဘယ်တော့သူတွေတက်ဖြတ်နေတာကြီးတွေးတန့်ရဲနဲ့ကျွန်တော်မြင်တွေ့နေရတဲ့ခါကျကျွန်တော်ဒါတွေကိုမခံနိုင်တော့လို့ပြည်သူနဲ့အတူကျွန်တော်ရပ်တည်လိုက်တာဖြစ်ပါတယ်ခင်ဗျဦးအောင်ကျော်နိုင်တို့ဝန်ကြီးဌာနကတခြားဝန်ထမ်းတွေရော CDM မှာပါဝင်မဲ့အနေအထားဘယ်လိုရှိလဲခင်ဗျအဲကျွန်တော်တို့တန်တမန်ဝန်ထမ်းတွေကကျွန်တော်ကပဲလိုက်ပြီးတော့ပြောတာတော့မဟုတ်ဘူး။ channel ဝင်တဲ့နေ့သူတို့ဂျင်းထဲမှာအလုံးမ95000ခန့်လုံးလောက်ကဒီစစ်အာဏာသိမ်းတာကိုဘယ်လိုလာအောင်မကြိုက်နှစ်ကျင့်ကြအောင်ဆိုတာရှိပါတယ်။သူတို့ဂျင်းထဲမှာအဲ့လိုရှိမလို့ကျွန်တော်ယုံကြည်တယ်ခင်ဗျ။ဒါပေမဲ့လို့သူတို့မှာသူတို့ဖြစ်ဒီတွင်းကဝင်တဲ့နေ့ကျွန်တော်ဘာမှမပြောလို့ပါဘူး။ဒီပကဝင်တဲ့နေ့ကြားတဲ့ခါကျတော့ကြာဝင်တဲ့အများစုကပြည်သားစုရှိတယ်။တချို့ကကလေးငယ်ရှိတဲ့တော့လည်းကောင်းရန်ကုန်မှာမိဘမောင်နှမတွေငယ်ကွက်ရတဲ့ကြောင့်မိဘတွေဟိုအသက်ရှိချင်ရှာရှိသေးတာတကြောင်အဲ့လိုမျိုးဟာလေသူတို့လည်းအကြောင်းအကြောင်းနဲ့ငဲ့ပြီးတော့သူတို့ရင်ထဲကဆန္ဒကိုသူတို့ဖော်ထုတ်ခွင့်ရတယ်လို့ပဲကျွန်တော်ယူဆပါတယ်ခင်ဗျဟုတ်ကဲ့တာအမတ်ကြီးတွေရဲ့သဘောထားကဘယ်လိုရှိတယ်ထင်တယ်လဲခင်ဗျအဲသူတို့သဘောထားတွေကတော့ကျွန်တော်ထင်တာတော့လေရင်ထဲမှာတော့ရှိကြမှာပါဒါပေမဲ့သူတို့ရဲ့ဂုံတိတ်ခါအရာရောတာအမတ်ကြီးတွေဆိုတော့ကြတော့စဉ်းစားမှာပေါ့ခင်ဗျအဲ့ဒီကိစ္စတော့ကျွန်တော်ဘာမှဟိုမှတ်ချက်မပေးလို့ပါခင်ဗျမြန်မာပြည်သူတွေကိုဗာများပြောလို့ပါသေးလဲခင်ဗျာဟုတ်ကြတဲ့တပွင့်နေလဲပြည်သူတွေကကျွန်တော်ဇက်တီသွားခြင်းဖြစ်ပါတယ်လို့ကျွန်တော်အတိပေးလို့ပါတယ်ခင်ဗျာကျေးဇူးတင်ပါခင်ဗျာ